ပန်ရီဟာတိကျလွတ်လပ်စွာဆောင်ရွက်နိုင်သည့်အတိုင်းသက်မှတ်စည်းကမ်းတွေကိုဖောက်ပြက်မှုတွေကြောင့်နိုင်ငံတော်ရဲ့စီးပွားရေးမူဝါဒတွေကိုထိပါလာတဲ့အတွက်အစိုးရအနေနဲ့ထိုက်တင်အားလျော်စွာကြီးကြပ်ဆောင်ရွက်ပေးနေရတယ်လို့နာဆာကအတွင်းရေးမှူးဒုတိယဗိုလ်ချုပ်ကြီးအောင်လင်းတွေးကပြောပါတယ်။2024ခုနှစ်ဇူလိုင်10ရက်နေ့ကနိုင်ငံပိုင်နဲ့ပုဂ္ဂလိကပန်တွေကနိုင်ငံတွေဥက္ကဋ္ဌတွေနဲ့နာဆာကအတွင်းရေးမှူးတွဲဘက်အတွင်းရေးမှူးပြည်ထရေးဝန်ကြီးဘိုဘန်ဥက္ကဋ္ဌဒုတိယဝန်ကြီးချုပ်ဦးဝင်းရှိန်တို့တွေ့ဆုံပြီးဗန်လုံငန်းဆိုင်ရာတွေဆွေးနွေးစဉ်အထပ်ပါတိုင်းသူကပြောကြားခဲ့တာဖြစ်ပါတယ်။ဗန်တွေဟာငွေအနှံ့တူတွေရဲ့အကျိုးစီးပွားကိုကာကွယ်ပေးဖို့တာဝန်ရှိတဲ့ကဲ့သို့ငွေကြေးစနစ်တည်ငြိမ်မှုလုံခြုံမှုနဲ့ခိုင်မာမှုထိန်းသိမ်းရေးကိုတဘာတဲ့ဆောင်ရွက်သွားကြဖို့ဖြစ်ကြောင်းအဲ့ဒီအခြေအနေကိုဖြစ်ပေါ်လာစေဖို့အတွက်နိုင်ငံတော်အစိုးရဘိုဘန်နဲ့ဗန်တွေပူးပေါင်းဆောင်ရွက်သွားကြရမယ်လို့နာဆာကအတွင်းရေးမှူးဒုတိယဗိုလ်ချုပ်ကြီးအောင်လင်းတွေးကပြောပါတယ်။အဲ့ဒီနောက်ဗန်တွေရဲ့လိုအပ်ချက်ကိုနိုင်ငံတော်အစိုးရနဲ့ဗဟုဘန်တို့ကပံ့ပိုးနေတကယ်တို့ဘန်တွေကလည်းနိုင်ငံတကာစံတတ်မှတ်ချက်တွေနဲ့အညီစီမင်းစည်းကမ်းတွေကိုလိုက်နိုင်ရမှာဖြစ်ကြောင်းစီးပွားရေးလုပ်ငန်းတွေဆောင်ရွက်ရမှာစီးစနစ်နဲ့ရှင်ပြိုင်ချင်းထက်ကိုကျိုးစီးပွားကြောင့်လက်ဝဲကြီးအုပ်ချင်းဈေးကစားပြုမှုချင်းတွေကြောင့်အများပြည်သူရဲ့အကျိုးစီးပွားကိုထိခိုက်နေနာစေခြင်းကတားဆီးကာကွယ်ပေးရမှာဖြစ်ကြောင်းအလားတူဒီဇယ်ဥပဒေစီမင်းစည်းကမ်းလုံထုံးလုံနီတရက်ကိုဖောက်ပြက်ပြီးနိုင်ငံတော်ရဲ့ငွေကြေးပစ္စည်းနဲ့ပိုင်ဆိုင်မှုကိုထိခိုက်နေနာပျက်စီးဆုံးရှုံးစေပါကတပ်ဆိုင်ရာဥပဒေပြဋ္ဌာန်းချက်တွေနဲ့အညီဆောင်ရွက်သွားမယ်လို့သူကပြောပါတယ်နာဆာကအတွင်းရေးမှူးဒုတိယဗိုလ်ချုပ်ကြီးအောင်လင်းတွေကမိမိတို့နိုင်ငံအနေနဲ့ဈေးကွက်စီးပွားရေးစနစ်ကိုကျင့်သုံးနေတဲ့အတွက်ဗဟိုဘဏ်နဲ့ဘဏ်တွေဟာတိကျလွတ်လပ်စွာဆောင်ရွက်နိုင်မှာကြောင်းဒါပေမဲ့အခုအခါမှာတက်မှတ်စည်းကမ်းတွေကိုဖောက်ပြက်မှုတွေကြောင့်နိုင်ငံတော်ရဲ့စီးပွားရေးမူဝါဒတွေကိုထိပါလာတဲ့အတွက်နိုင်ငံတော်အစိုးရအနေနဲ့ထိုက်တင်အားလျော်စွာကြီးကြပ်ဆောင်ရွက်ပေးနေပါတယ်လို့ပြောပါတယ်။အဲ့ဒီနောက်ပြည်သူလူထုအနေနဲ့လည်းမလိုအပ်တဲ့ငွေကြေးအမြောက်များထုတ်ယူခြင်းကောလာဟလတရေတွေအပေါ်စိုးရိမ်စိတ်လွန်ခဲ့ပြီးထုတ်ယူခြင်းတွေမပြုလုပ်ကြဘူးလဲလိုအပ်ကြောင်းဘန်နီနီနဲ့ကတ်စနစ်တွေ e-banking ကြကြပြပြန်တုံးဆွဲနိုင်ရေးအလေးထားဆောင်ရွက်သွားစီလိုကြောင်းသူကပြောပါတယ်။ NASA ကဟာ2024ခုနှစ်ဇူလိုင်1ရက်နေ့ကယူမဘန်မြန်မာနိုင်ငံသားများဘန် ARD ဘန်အသေးစားနဲ့အလက်စားလုပ်ငန်းတွေဖွံ့ဖြိုးရေးဘန် UAB ဘန်မြန်မာမက်ထရိုဘန်စောက်လုပ်ရေးအင်ဂျင်နဲ့အခြေခံအဆောက်အုံဖွံ့ဖြိုးရေးဘန်တို့ဟာမြန်မာနိုင်ငံတော်ဗဟိုဘဏ်ရဲ့တက်မှတ်ချက်တွေကိုကျော်လွန်ပြီးအင်အားချင်းဝေထုတ်ကြေးထားကြောင်းစစ်ဆေးတွေ့ရှိခဲ့တယ်လို့ဆိုပြီးအရေးယူခဲ့တာပါ။အဲ့ဒီနောက်ပြည်သူတွေအကြားစိုးရိမ်မှုတွေလွန်ခဲ့ပြီးဘန်အနှံငွေတွေကိုပြန်လည်ထုတ်ယူလာတာကြောင့်ဘန်တွေဟာထုတ်ယူငွေကိုအကန့်အသတ်နဲ့ပဲထုတ်ပေးမှုတွေပေါ်ပေါက်လာခဲ့တာပါလက်ရှိမှာပြည်သူလူထုအကြားယုံကြည်မှုအားနဲ့နေတာကြောင့်နာဆတ်ကအနေနဲ့လူထုယုံကြည်မှုကိုပြန်လည်ရရှိအောင်လှုပ်ဆောင်ဖို့အလွန်ရေးကြီးကြောင်းလူထုယုံကြည်မှုကိုရရှိမှသာလျှင်လူမှုစီးပွားရေးနဲ့ဘန်စနစ်တွေပြန်လည်အားကောင်းလာမှာဖြစ်ကြောင်းစီးပွားရေးလုပ်ငန်းရှင်တွေကထောက်ပြကြပါတယ်